နာညာညာလေးပါဗျာသက်ရှိကျမ်းပါစေရဲ့မေတ္တာခံယူပါနော်ကဒီနေ့မှာတော့ဓာတ်ပုံတွေနဲ့ဂမ်ဘီယာစမ်းကြယ်တဲ့အကြောင်းလေးတစ်ခုအကြောင်းပြောပြချင်တာပါဓာတ်ပုံတွေတော်တော်များများပကြီကားတွေတော်တော်များများပြက်ကလေးတွေတော်တော်များများနောက်တစ်ခါကျွန်တော်တို့နိုင်ငံကဝေါ်ရှိတွေတော်တော်များများအသုံးပြုကြလာရင်ရှိပါတယ်ဒါပေမဲ့တိုက်ဆိုင်ဆိုင်ဂမ်ဘီယာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကျွန်တော်ဒီနေ့နေ့ကင်းကျွန်တော်မိတ်ဆွေနော်ကိုစိုးလေးနဲ့စကားပြောပြင်းနဲ့ကျွန်တော်တတိယဖြစ်သွားတဲ့ဒီအကြောင်းအရာလေးကိုကဲဒါလေးပြောပြလိုက်ရင်ခုနှစ်သားမျိုးတော့အလွန်အကျိုးရှိမှာပဲဆိုပြောပြပြတာပါဒီလိုပါဓာတ်ပုံလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကြိမ်ပေါင်းများစွာထူးဆန်းတဲ့အဖြစ်အပျက်တွေကြုံဘူးတယ်အဲ့တော့ဗာလဲဆိုတော့နံပါတ်1ကတော့ကျွန်တော်အဖေတက်ရှိထင်ရှားရှိတော့ကအဖေနဲ့ကျွန်တော်နဲ့အိမ်တလုံးရဲ့ရှေ့မှာဓာတ်ပုံရိုက်ဖူးတယ်ထူးဆန်းပေါ့နော်အိမ်တလုံးရဲ့ရှေ့မှာဓာတ်ပုံရိုက်ဖူးတယ်အဲ့လိုဓာတ်ပုံရိုက်ပြီးတော့အဲ့ဓာတ်ပုံကိုကျွန်တော်တို့ဒီဂျစ်တယ်တယ်လီဖုန်းတွေဘာမှမရှိသေးဘူးဖလင်နဲ့ရိုက်ရတာအဲ့ဓာတ်ပုံကိုပုံထုတ်ပြီးတဲ့အခါမှာနော်ပုံထုတ်ပြီးတဲ့အခါမှာအဲ့ဒီပုံကိုအိမ်မှာချိန်ထားတယ်အဖေကအိမ်မှာချိန်ထားတယ်အဲ့လိုအိမ်မှာချိတ်ထားလိုက်ပြီးတဲ့နောက်မှာဘာဖြစ်လဲဆိုတော့ကျွန်တော်အဖေကိုအိမ်ဆောက်ပေးခြင်းတဲ့စိတ်တွေတဖွာဖွာဖြစ်တယ်ဘယ်တော့ဖြစ်ဖြစ်အဖေကိုအိမ်ခေါင်းနေဖြစ်ရင်ကျွန်တော်အိမ်ဆောက်ရအောင်ဒါပေမဲ့အဲ့ဓာတ်ပုံကြီးအဖေအိမ်မှာချိတ်ထားတာကိုမသိဘူးနတ်တရအိမ်မှာကျွန်တော်ကရန်ကုန်နေပြီးတော့အဖေအိမ်ဆောက်ကြမယ်လေအိမ်ပြန်အောင်ဖေဘောနော်စသည်အားဖြင့်အိမ်ကြီးဆောက်ဖို့ပဲပူဇော်ရင်းနဲ့နောက်ဆုံးပိတ်အကျိုးအကြောင်းတွေကြားရရပဲကျွန်တော်အိမ်ဆောက်ဖြစ်သွားတယ်အဲ့ဒါလေဒီဓာတ်ပုံကြောင့်လို့အဲ့ချင်မတွေးခဲ့မိဘူးဒါပေမဲ့အဖေကတော့အိမ်ဆောက်နေတဲ့နဲ့ဒီတပ်ပုံချိတ်ပြီးတည်းရဟေးငါတို့သားလဲငါအိမ်ဆောက်ပေးမယ်ငါသားလဲငါအိမ်ဆောက်ပေးမယ်ဆိုတဲ့ဟာတဘောဘောကိုဖြစ်နေတော့တာပဲပေါ့ဒီအိမ်ချိန်မှာသူနဲ့ငါနဲ့ရက်ပြီးတယ်ငါတို့အိမ်ကိစ္စလုပ်ရတော့တာပါပဲပေါ့နော်ဒီလိုမျိုးလေးပြောတယ်ဒါပေမဲ့ဒါကလဲကျွန်တော်လဲဘီလင်းဆရာမဖြစ်သေးဘူးဂမ်ဘီယာဆိုတာလဲမသိသေးဘူးဒါပေမဲ့အဖေရဲ့စကားတစ်ခုကြောင့်တော့ဩအိမ်ရဲ့ချိန်မှာတဘုံရိုက်တာနဲ့အဲ့ဒါကကူးပြီးတော့အိမ်ဆောက်ရဲဆိုတော့ကြီးတော့ကြီးစရာပဲပေါ့နော်ဒါပေမဲ့တကယ်အဖြစ်ဖြစ်ပါအဲ့တော့မိတ်ဆွေများမှာအိုးပိုင်အိမ်ပိုင်မရှိကြဘူးစသည်အားဖြင့်ဆိုရင်အိမ်နှက်လာလေးနိုင်ငံကကလေးအိမ်မှာကပ်ပြီးတော့ကျွန်တော်အဲ့အပေါ်မှာနေကျင်တဲ့သူတွေလိုင်စင်ဓာတ်ပုံတွေကတ်ထားကြည့်လိုက်အလုံးထူးထူးဆန်းဆန်းအိမ်ရောက်ဖို့ကံအကြောင်းပေါ်ပါတယ်အလုံးထူးဆန်းတယ်ပေါ့နော်အဲ့ဒါကတော့ဗျာသိပ္ပံကြီးနီးမှမဟုတ်တာဂမ်ဘီယာနီးဆိုတော့လူတထောင်တထောင်လုံးတော့ဖြစ်ကြမှာဖြစ်မယ်လူတရာတရာလုံးတော့ဖြစ်ကြမှာဖြစ်မယ်ကိုကအိမ်ရောက်ဖို့ကံလဲရှိနေတယ်အလုတ်ကံစီးပွားရလဲကောင်းတယ်ဆိုရင်ချောချောမွေ့မွေ့နဲ့အိမ်ဝယ်ဖို့အိမ်စားဖို့အိမ်ကိစ္စတွေအဆင်ပြေသွားတာပေါ့တချို့ဆိုပတ်စံလက်ထဲမှာရှိရနော်အိမ်စားဖို့လို့အဆင်မပြေတိုင်းအများကြီးတချို့ဆိုအိမ်စားပြီးရနော်ကိုစားပြီးတိုင်းကိုမနေရတယ်အများကြီးစသည်အားဖြင့်အကြောင်းများစွာရှိရင်တချို့ဆိုပတ်စံကြီးလို့အိမ်စားတယ်အိမ်စားကမှကဲကဲများပြီးတော့တို့လိုတန်းဖြစ်တယ်အများကြီးဘယ်လိုပဲဖြစ်ဖြစ်ဂမ်ဘီယာဓာတ်သဘောအရာအိမ်ပုံစံဓာတ်ပုံနဲ့အတူဓာတ်ပုံတွဲရိုက်ထားတာနဲ့တင်အိမ်ဆောက်ဖို့အတွက်ကံတရားမျက်နှာသာပေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ငယ်ငယ်တုန်းကအလွန်နာမည်ကြီးတဲ့ Titanic ဆိုတဲ့ရုပ်ရှင်ဇာတ်လမ်းတစ်ခုဟိုးကျော်မြမပြည်မှာတိုင်းကျော်ပြည်ကျော်ဟောနော်ကျော်ကျော်ကြားကြားကိုပဲနာမည်ကြီးရုပ်ရှင်ကြီးဖြစ်ကြည့်ရတယ်အာတင်မော်ကြီးဇင်ကန်တင်မော်ကြီးပင်တယ်ထဲမှာရေကလေးညွန်တိုက်ပြီးတော့မြုပ်သွားတဲ့ဇာတ်လမ်းပေါ့နော်အဲ့မှာမင်းသားနဲ့မင်းသမီးတွေကတင်မော်ဦးမှာလေတခုလွှဲနေတာကိုရွက်လွှဲနေပုံကြီးပေါ့အဲ့လိုတိုက်လာရင်နောက်ကလည်းဟိုနေဝင်စည်းစားလိုမျိုးအယောင်နေနေပေါ့နော်ညှိုးမိုင်းမိုင်းနေပေါ့ကျွန်တော်ကအဲ့ဒီဓာတ်ပုံကြီးတခုကိုရန်ကုန်မြို့လမ်းဘေးတနေရာမှာပိုစတာကြီးတွေ့တော့ဝယ်လာခဲ့ပြီးတော့အိမ်ကိုကောက်ထည့်ပေးလိုက်တယ်အိမ်ကလည်းပဲဟောငါးသားလေးပို့လိုက်တယ်ပေါ့နော်ပုံမဲဆိုပြီးတော့ကောက်ချိန်ထားလိုက်တယ်အဲ့ဒီတည်းကကျွန်တော်အမေကခဏခဏပြောတယ်အခုထိပြောတော့မှပဲမောင်တောင်ရဲ့ကျွန်တော်နာမည်အရင်ကမောင်တောင်ဦးမောင်တောင်ရဲ့နေရန်ကုန်ပို့လိုက်တဲ့ဟိုတိုက်တန်းနဲ့မင်းသားမင်းသမီးနော်ပုံရင်းချိတ်တာပြီးတဲ့ကငါတို့တွေရင်တမမာနဲ့ဟိတော်ကြလေးလေးမိုးတွေတိုက်ပြန်ပြီးတော်ကြမီးလန့်မြန်ပြီးတော်ကြဘာဖြစ်ပြန်ပြီနဲ့ပေါ့နော်အလုံးကိုစိတ်မောလူမောဖြစ်ရတယ်ဟိအဲ့ပုံကြီးဖြုတ်လိုက်ကမှပဲတို့ရတဲ့အဲ့ဒီကိစ္စအေးရပါလိမ့်ရောလို့ပြောပြဘူးတယ်ဒါပေမဲ့ကျွန်တော်လည်းဘီရင်စရာတောင်းလည်းမဟုတ်ဘူးဂမ်ဘီယာကိုလည်းလက်ခံသေးတော့အဲအမေတို့ကလည်းပို့လိုက်တာပေါ့တိုက်တန်းနဲ့ကမင်းသားမင်းသမီးเนาะဒီပုံကြီးကိုချိတ်ုံနဲ့ပဲဒီအိမ်ကဒီလိုပဲဖြစ်နေရောလားပေါ့เนาะဒါပေမဲ့တကယ်နမိတ်ဆိုးနေတဲ့ရုပ်ရှင်ပိုစတာတွေသွေးတော်တိုင်ရုပ်ပိုစတာတွေပုံတွေချိတ်တဲ့အခါမှာတကယ်သွေးတော်တိုင်ရုပ်တွေဖြစ်ပါတယ်တကယ်လည်းအခြေအနေတွေဖြစ်ကြတယ်ပေါ့เนา
အဲ့တော့ရုပ်ရှင်ဇာတ်ကားနာမည်တစ်ခုပေါ့မြန်မာဇာတ်လမ်းတစ်ခုပါပဲဒီညမှာတော့ဟိုတခြားမင်းသားမင်းမီးဒါရိုက်တာထုတ်လုပ်သူတွေထိခိုက်မှာဆိုတော့ဟိုအမည်နာမတွေနဲ့ထုတ်ပေါ်မပြောတော့ဘူးအဲ့ဒီအိမ်မှာသားနှစ်ယောက်ရှိတယ်တယောက်မှအရင်မတော့ကြဘူးဒါပေမဲ့အဲ့ဒီပိုစတာကြီးချိတ်ပြီးရနေရစားပြီးတော့အကြီးကောင်ကရက်စတော့တာပဲအဲ့ဒီပိုစတာပေါ်မှာတော့အရသမားကြီးတယောက်မူးယူနေတဲ့ပုံကြီးပါတယ်ပေါ့အဲ့ဒါနဲ့အရင်ကသူကအရသမားဖြစ်တယ်အဲ့ဒါလည်းတိုက်ဆိုင်တာလို့ပဲပြောပြောဘယ်လိုပဲပြောပြောပေါ့ဒီပိုစတာဓာတ်ပုံကြီးချိတ်ပြီးရနောက်မှာပိုစတာဓာတ်ပုံကြီးချိတ်ပြီးရနောက်မှာသူ့မှာအခက်ခဲရှိသွားတာပဲပေါ့နော်အဲ့လိုမျိုးပဲဓာတ်ပုံနေနဲ့ပတ်သက်ပြီးတော့ပြောပြရမယ်ဆိုတော်တော်ကြက်တုံးအများကြီးပဲဥပမာဆိုပါစို့ပေါ့နော်အဖေကကျွန်တော်ကိုရှင်ပြုတ်ပေးမယ့်နှစ်မှာတော်တော်ထူးထူးဆန်းဆန်းပဲတာမညဆရာတော်ဖရာကြီးဓာတ်ပုံကြီးအကြီးကြီးပဲအိမ်မှာချိတ်ဖြစ်သွားတယ်ဖရာကနေမှချိတ်လိုက်တယ်အဲ့ဆရာတော်ဖရာကြီးဓာတ်ပုံချိတ်ဖြစ်တဲ့နှစ်မှာကျွန်တော်တို့ကိုယ်ဆိုင်ပြုတ်ရေးလောက်တော့ရွာမှာကိုယ်နေအရန်ထွက်များပြီးတော့ကျွန်တော်ကိုရှင်ပြုတ်ဟိုအလူတန်းကြီးမှမလုံနိုင်တယ်ပေါ့နော်အဲ့တော့အလူတန်းကြီးမှလုံနိုင်ဖို့လို့အတွက်ဆရာတော်ဖရာကြီးဓာတ်ပုံချိတ်ပြီးရင်နှစ်မှာလုံဖြစ်တယ်ပေါ့ဒါလည်းခုချိန်မှာပြန်ပြီးသတိထားမိတာပေါ့နော်သိကြမိတာအဲ့တော့ကျွန်တော်တို့လိုလိုရင်းမှပြောရမယ်ဆိုရင်တော့ဓာတ်ပုံတွေဆိုတာတွေအားလုံးကဓာတ်အရှိန်အဟုန်ရှိရပေါ့ဒီဓာတ်ဆိုတဲ့အရှိန်ကလည်းအဲ့တော့ဟိုလူတယောက်ကိုကောင်းခြင်းဆိုခြင်းကိုဖြစ်စေတယ်ပေါ့အဲ့ဒါကြောင့်မို့မိမိတို့အတွက်အကျိုးရှိစေမဲ့ပုံတွေကိုချိတ်ချင်းအားဖြင့်ဘဝရဲ့ကံတရားကိုအကျိုးရှိဖို့အကြောင်းထောက်ပံ့တတ်တယ်ရနိုင်တယ်ပေါ့အဲ့ဒါကြောင့်မို့သားသမီးမယားရှိသေးတဲ့ဇနီးမောင်နှံတွေကလေးလိုချင်တဲ့ဇနီးမောင်နှံတွေကလေးလက်လာချောချောရအောင်ဆိုရင်တို့ရဲ့အိမ်တွေအိတ်ခန်းတွေမှာကလေးလက်လာလေးတွေပုံလေးတွေကတ်ထားလေးရှိရပဲတိတိဆိုင်ဆိုင်တွေ့ရတယ်ပေါ့နော်အာဒါကလေးလိုချင်လို့ကတ်ထားတဲ့ပုံတွေပဲဒါကလေးရကန်ကြီးတို့ကလေးကိုဝင်ရှိနေလို့ဒီလိုချောချောလက်လာလေးတွေ့အောင်ကတ်ထားတဲ့ပုံတွေပဲဆိုတွေ့ရတယ်ပြောချင်တာကတော့နိုင်ငံပေါ်မှာရှိတဲ့ဓာတ်ပုံတွေရဲ့အချိန်ကုန်ဟာမိမိတို့ရဲ့ကံတရားကိုတနည်းတစ်ပုံအထောက်ပံ့ပေးတဲ့တနည်းတစ်ပုံနော်အကြောင်းပြုနေတယ်ဆိုတော့အဓိပ္ပာယ်လေးတစ်ခုကိုကျွန်တော်ဒီနေ့ညအဒီနေ့ညနေခင်းလေးမှာပြောပြခြင်းတာပေါ့နော်အဲ့တော့ကျွန်တော်တို့တွေကတချို့ကလူရမ်းစီကျင်တယ်ပေါ့လူရမ်းစီကျင်တယ်ဆိုရင်အေကန်နေတို့ဇီးနိုင်ငံနေတို့မှာလူရမ်းစီကျင်တယ်ဆိုရင်လူရမ်းစီနေတဲ့နမိတ်ပုံဓာတ်ပုံကိုဓာတ်ပုံမျိုးချိတ်ပေါ့ဒါမှမဟုတ်ကောင်းတဲ့နမိတ်ပုံပေါ့ဥပမာဖျားချီတင်ပွဲမှာလူတွေစီကားနေတာမျိုးတို့ဆက်ရည်အောင်ပျော်ပွဲရှင်ပွဲလူတွေစီကားနေတာမျိုးတို့ဆိုတော့ဓာတ်ပုံမျိုးကိုချိတ်မယ်ဆိုရင်ချိတ်ဆွဲအသုံးပြုမယ်ဆိုရင်ထူးထူးခြားခြားကျွန်တော်တို့ကိုယ့်အတွက်ကောင်းတဲ့ခွန်းလန်းတွေပေါ်နိုင်တာပေါ့နော်ကောင်းတဲ့ကံတရားတွေဖြစ်နိုင်တာပေါ့လူစီကားတဲ့ဓာတ်တွေဖြစ်တာပေါ့နော်လူစီကားတဲ့ဓာတ်တွေဖြစ်တာပေါ့အဲကြောင့်မလို့လူစီကျင်တဲ့သူတွေကတော့လူအများကြီးစီကားတဲ့ဓာတ်ပုံမျိုးတွေကိုယ့်ရဲ့ဆိုင်ငန်းတို့ရုံးငန်းတို့မှာချိတ်ဆွဲပါပေါ့နော်နောက်ဒုတိယတစ်ခုကတော့ကျွန်တော်တို့ဒီမော်တော်ကားလိုချင်တယ်အဲ့ဒါလေးတစ်ခုပဲထူးဆန်းရှိတယ်ကျွန်တော်အရင်တော့ဟိုမော်တော်ကားဟိုမော်တော်ဆိုင်ကသိလိုချင်တယ်အဲ့ဒါလေမော်တော်ဆိုင်ကဒီနဲ့တွဲပြီးဓာတ်ပုံရိုက်ပြီးရနောက်မှာမော်တော်ဆိုင်ကလေးတစ်စီးရောက်ကိုလမ်းပွင့်သွားတယ်ပေါ့နော်အဲ့တော့မော်တော်ကားလိုချင်တယ်ဆိုရင်မော်တော်ကားနဲ့တွဲပြီးဓာတ်ပုံရိုက်အိမ်ရဲ့တနေရာလေးမှာချိတ်ထားဟုတ်ပြီအိမ်တိုက်တာကောင်းကောင်းမွန်မွန်လိုချင်တယ်ဆိုရင်ကောင်းကောင်းမွန်မွန်ကိုလိုချင်တဲ့အိမ်ပုံလေးနဲ့ကိုတက်ပုံနဲ့တွဲပြီးချိတ်တာဒီလိုမျိုးလေးတွေဆောင်ရွက်လိုက်မယ်လုပ်လိုက်မယ်ဆိုရင်တော်တော်တည်တည်တံ့တံ့ထင်းထင်းရှားရှားကိုယ်ကောင်းတဲ့ဓာတ်တွေရပြီးတော့ကိုယ့်ရွယ်ချက်တွေအထောက်အပံ့ဖြစ်နေမယ်အခုပြောပြတဲ့အကြောင်းအရာကတချို့တော့ရည်မောပွေရဖြစ်ကောင်းလည်းဖြစ်နိုင်တယ်ဟာဖြစ်နိုင်ပါမလားဗျာဒါလူကဓာတ်ပုံရှင်းနေရရော်လားပဲပေါ့နော်ဒါပေမဲ့ခုနကျွန်တော်ပြောသလိုပါပဲကိုယ်ရဖို့လို့အတွက်ကံတရားကိုအထောက်ပံ့ပေးတဲ့ဟာပေါ့ဖြစ်ဖို့လို့အတွက်ကံတရားအထောက်ပံ့ပေးတဲ့ဟာပေါ့ဥပမာမော်တော်ကားဝယ်ဖို့ကြံစည်နေတယ်ဆိုရင်မော်တော်ကားနဲ့ကိုယ်နဲ့ဓာတ်ပုံလေးတွဲရိုက်ထားတာကိုအိမ်မှာချိန်လိုက်ရင်မော်တော်ကားဝယ်ဖို့လို့အတွက်ကောင်းတဲ့ကားကိုလိုချင်တဲ့ဟာကောင်းတဲ့ဥစ္စာမျိုးအမှားယွင်းမဖြစ်တာမျိုးရရှိမယ်ပေါ့နော်အဲ့လိုပဲကျွန်တော်တို့ကအိမ်လေးတစ်လုံးဝယ်ခြင်းနဲ့တိုက်ခိုက်ရေးတစ်ခုဝယ်ခြင်းနဲ့ဆောက်ခြင်းနဲ့ဆိုရင်လည်းပဲအဲ့လိုမျိုးအိမ်တွေတခုနဲ့ကိုယ်နဲ့တွဲပြီးတော့ဓာတ်ပုံတွေရိုက်ထားခြင်းအပြင်ကောင်းတဲ့အိမ်ကောင်းတဲ့ဟာတွေရတာပေါ့အဲ့တော့ဘဝမှာမိမိဖြစ်ချင်တဲ့ဓာတ်ကိုမိမိစီကိုရအောင်ဓာတ်ဆင်ထားတဲ့နည်းပါပဲမိမိမှာဖြစ်ချင်တဲ့ဓာတ်ရှိတယ်အဲ့ဒါဖြစ်ဖို့လို့အတွက်ကျွန်တော်တို့ကဓာတ်ဆင်ထားတဲ့နည်းပေါ့ဖြစ်ဖို့လို့အတွက်ဓာတ်ဆင်ထားတဲ့နည်းဓာတ်ဆင်ထားတဲ့နည်းအဲ့ဒါကြောင့်ဓာတ်ပုံလေးတွေဟာဂမိယအလွန်ဆန်တယ်ဂမိယနဲ့ပတ်သက်တဲ့ဓာတ်တွေရှိနေတယ်ပေါ့ဒါကြောင့်မလို့
ျွန်တော်မိတ်ဆွေများအနေနဲ့အိမ်မှာကောင်းတဲ့ဓာတ်ပုံတွေချိတ်ပါထို့သူဒီရောက်ချက်ရှိရှိအဓိဋ္ဌာန်ပြုပြီးတော့ကောင်းတဲ့ပုံလေးတွေကိုလည်းချိတ်ပါလို့ဒီနေရာနေပြီးတော့ရင်နော်မေတ္တာစကားလေးပါခြင်းပါတယ်။ဘာကြောင့်လဲဆိုတော့ဒီလိုပူဇော်ခြင်းအပြင်အထူးထူးသောအခွင့်အရေးကောင်းတွေကိုရမှာဖြစ်ပါတယ်။အထူးထူးသောကံတရားကမျက်နှာသာပေးတာတွေလည်းရမှာဖြစ်ပါတယ်။ဒါကြောင့်ကောင်းတဲ့ဓာတ်ပုံလေးတွေချိတ်ပါကောင်းတဲ့ဓာတ်ပုံလေးတွေဓာတ်ဆင်ပါလို့တရားနေပြီးတော့သတိတရားလေးရှိတော့မိတ်ဆွေအပေါင်းကိုလက်ဆောင်စကားလေးပါခြင်းတာပေါ့နော်။အဲ့တော့နောက်ဆုံးမိတ်နီကုန်းကျုပ်ပြောခြင်းတာကတော့မော်တော်ကားလူကျင်နေဆိုရင်ကိုယ်နဲ့မော်တော်ကားနဲ့ဓာတ်ပုံရိုက်ထားလိုက်။အင်ကြီးအင်ကောင်းလူကျင်နေဆိုအင်ကြီးအင်ကောင်းနဲ့ကိုယ်နဲ့ဓာတ်ပုံရိုက်ထားလိုက်။နော်။ပျော်စရာလေးလူကျင်နေဆိုရင်ပျော်စရာလေးနဲ့ပတ်သက်တဲ့ဓာတ်ပုံလေးရိုက်ထားလိုက်။အဲ့လိုပဲကိုယ့်ဘဝရဲ့ရည်ရွယ်ချက်တွေပတ်စံတွေအများကြီးနဲ့ကိုယ်နေကျင်နေဆိုပတ်စံတွေအများကြီးနဲ့ကိုယ်နဲ့ဓာတ်ပုံရိုက်ထားလိုက်။အဲ့တော့ဒီလိုပြောပြတဲ့အတွက်နည်းနည်းဝေဖန်ကြတော့ဖြစ်ကောင်းဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ဘဝမှာဂံမီရနဲ့ပတ်သက်လာတဲ့အချိန်မှာတချို့ကိစ္စတွေကအလုံးထူးဆန်းအောင်ပွဲရာကြီးဖြစ်တယ်ပေါ့နော်ထူးဆန်းအောင်ပွဲရာကြီးဖြစ်တယ်အဲကြောင့်မလို့ကဲကျွန်တော်မိတ်ဆွေများတွေကဘလို့ပဲဖြစ်ဖြစ်နော်အရင်နှီးမှမများတာဟုတ်လားလောက်ထားလိုက်လို့လည်းကိုယ့်အတွက်လည်းဘာမှဆုံးရှုံးသိမ်းသာစရာမှမရှိတာဟုတ်လားမော်တော်ကားနဲ့ဓာတ်ပုံတွဲရိုက်တာကိုလည်းဘလို့မှဒါမဝေဖန်ပါဘူးပြင်ပြောပါဘူးအင်းငယ်ကောင်းနဲ့ဓာတ်ပုံတွဲရိုက်တာကိုလည်းပြင်ပြောဘူးပတ်စံဘုံကြီးနဲ့ထိုင်းပြီးဓာတ်ပုံတွဲရိုက်တာကိုလည်းအပြင်းမပြောဘူးဘလို့ပဲဖြစ်ဖြစ်ကိုကငွေနဲ့ကြေးနဲ့တိုက်နဲ့ကားနဲ့နေနိုင်တဲ့သူဖြစ်ဖို့အတွက်တော့မဖြစ်သေးခင်ရင်လေးမှာဖြစ်အောင်ဓာတ်ဆင်ထားဖို့လိုတယ်ဖြစ်ပြီးပြီဆိုရင်လည်းမြဲအောင်ဓာတ်ဆင်ထားဖို့လိုတယ်ဆိုတော့ကျွန်တော်မိတ်ဆွေများအားလုံးတိုက်တာဥင်ရင်ရထားမော်တော်ကားရွှေငွေကြောက်တံပရမများနဲ့ပြေလို့မကုန်လူလို့မခန့်ကြီးပွားချမ်းသာတဲ့အောင်တက်ကြီးများနဲ့နေနိုင်ပါစေလို့ဒီကနေ့ပြီးတော့မေတ္တာပို့သဆုတောင်းနဲ့ဓာတ်ပုံများနဲ့ဂမ္မီယာစံကြယ်အကြောင်းစကားသက်ဆောင်လေးပါလိုက်ပါရဗျာလူရဆန္ဒမုတ်ချပြည့်ကြပါစေဗျာလို့နော်